င်္ဂမနေ့ဆိုတော့ကိုယ်လယ်သမားနေ့ဆိုတော့အရင်တော့တိတာပေါ့နော်ခုနောက်ပိုင်းဆိုမေ့တာကြာပြီလေအခုမှလည်းတောင်လယ်မနေ့ဆိုတော့ကြာဘူးတာပဲရှိတာပဲအရင်ကတော့တောင်လယ်မနေ့ဆိုတော့လောက်ခဲ့ဘူးတော့မှရှိမှမရှိတာ哦အခုမှတောင်လယ်မနေ့ဆိုတော့ကိုယ်လည်းတိတာလေဘယ်နေ့မှတော့မသိမေ့တော့မေ့ကြည့်နေရစီတော်ဘောက60ခုမြမလာနေရနေမှာနေဝင်အောင်တင်ရရှင်းစားပြီဆရာနာချင်းစနေဆိုတာကြောက်ရလာတော့လက်သမားတွေရဲ့အချိန်မှာတပတ်သမတ်ချက်တီချာကောင်းမကြီးတဲ့ပုံကိုယ်တွေကျွတ်လက်သမားတွေဟိုကောရေးယူဖန်စီထင်းသိမ်းအဲ့လိုလောက်တာဒုက္ခမျိုးရောက်ခဲ့ရတောင်လက်သမားနေရတော့သူကဦးနေဝင်ကတော့တောင်လက်သမားတွေစိတ်ချမ်းသာပြီးဆိုတော့သူအတွေးနဲ့သူတတ်မှတ်သွားပေမဲ့လို့တောင်သူလက်သမားတွေအနေထားမှာတော့အဲ့နေရာနေဒီဘက်ကိုစိတ်မချမ်းလာဘူးပေါ့စစ်အာဏာသိမ်းသွားတဲ့အတွက်တောင်သူလက်သမားတွေတောင်ကြီးချရတယ်ဒုက္ခရောက်တယ်ဘူးတွေလည်းမချမ်းသာဘူးပေါ့အဲ့ဒီတော့ကသုံးသားမယ်ဆိုရင်တော့တို့တောင်သူတွေအပေါ်ကိုဒီစနစ်ကြီးဟိုဖြစ်မြောက်ရေးအတွက်ပေါ့နော်ဖြစ်မြောက်ရေးအတွက်ထူထောင်တာပေါ့ကွာဆိုရှယ်လစ်စီပေါ့စနစ်ကိုထူထောင်နေပေါ့အဲ့တော့လယ်သမားတွေကိုလည်းတီးစားကနေမြေရှိရှိကတီးစားကနေပြီးတော့လယ်သမားတွေခံစားအောင်ဆိုပြီးတော့ဥနေဝေကိုယ်တိုင်ဒီလိုစားကောင်းဆောင်ပြီးလုပ်ပေးခဲ့တယ်ပေါ့နေဆိုတော့တောင်လယ်သမားနေရလို့ဒါတော့မသိပါဘူးဒါနဲ့အမှုမဲ့မှတ်မဲ့ပေါ့လေလောက်ရရရှုပ်တဲ့ခါကျတော့တောင်လယ်သမားနေရလို့ကျွန်တော်တို့ကဟုတ်သိရှိမှုနေတာပေါ့လေကမနီရဲ့တော့တတ်မှတ်ပြီမယ်လို့เนาะအတိအမှတ်မပြုတ်လို့ဘူးဘာပြုတ်လဲဆိုတော့မတရားတဲ့နီးစတိနေနဲ့เนาะကြီလံပုတ်လံမတရားတဲ့စဘာနှိုးနှောက်အချခံထားရတယ်ချခံခံထားရတယ်အဲ့တော့တောင်သူလယ်သမားကဆင်းရဲနှောက်မှုကိုတဖြည်းဖြည်းတဖြည်းဖြည်းနဲ့တွင်းနဲ့ကြလို့ဖြစ်သွားတယ်အဲ့ဒါကြောင့်တောင်သူလယ်မနီလို့ပြောနေပြီမယ်လို့เนาะလုံးဝလက်ခံနိုင်တဲ့အရှင်းမရှိဘူးဒီပဲထိုင်တော့စိုက်ခွင်းမှာတော့ကိုဘလိုကောမလဲဒီဦးနေဝင်းဆိုတာလက်ထက်တော့ဒီစိုက်ခွင်းသိခဲ့တယ်ပါညာဒါတော့ကြားခဲ့တယ်ဒါပေမဲ့ကိုယ်လေးတွေမှာပါတဲ့အခါကျတော့ကိုလေးကတော့လောက်ကြီးတော့ခံစားချက်တော့မရှိရဘူးဆရာကတော့ကျွန်တော်တို့တဲ့ဦးတဲ့လက်သမားတွေတဲ့ခေါင်းဆောင်ခေါင်းတယောက်ဖြစ်ပါတယ်ဒါပေမဲ့ဆရာနာချင်းစနေဦးနေဝင်းလက်ထက်မှာအဲ့လိုအချိန်လေးကိုမလုပ်ဘဲနဲ့သူ့ဘက်သူဟိုပေါ့တော်တယ်လာမရတဲ့တောင်လယ်မနီဆိုပြီးတမတ်သွားတဲ့ဥစ္စာမျိုးဟိုတော့မဖြစ်စီတဲ့နဲ့နောက်ဆိုရမှာအားလက်တဲ့ရက်တွေမှာကောင်းတဲ့နေ့တနေ့မှာလယ်မရတဲ့အတွက်တမတ်ပြဖို့နောက်ဆိုပါ